ကျွန်တော်ရဲ့ခီးသောဗီဒီယိုလေးမှာတော့ရှမ်ပီနယ်ညောင်ရွှေဘက်အင်းလျာနေစင်စကားအင်းဘက်ကိုခီးနေတဲ့အခါလေပတ်လို့ရတဲ့တာကောင်မွေတော်ရှိရနေရာလေးကိုတင်ဆက်ချင်ပါတယ်ခင်ဗျာစကားဒေသတစ်ဝိုက်မှာရေမြုပ်နေတဲ့ရေမြုပ်လေးရှိတဲ့ရှေးစီတွေအများပြားရှိတတ်ပါတယ်အဲ့ဒီနေရာလေးတွေကိုလေပတ်ကြည့်ရင်တာကောင်မွေတော်ရောက်လာတော့ဒီလိုခမ်းနားတက်ပေတဲ့ဈေးတွေအများပြားရှိနေတဲ့နေရာရှိသ
Yang Shui Ani, Dagong Tiso, and Ji, my Apiat, those are Kunamai can't toire Lumatabu Bari. Iliani, Line Dwajadalu, Tonoro Galane, Sagamu Ang Shia Sigo Dwabi, A Lizzi Gani, Lidicapian Sigiraba. Dagong Yoha, a ya, Lon Sigari Yuaji Pippi, Blue Jow Shiba Gamma Tishigerelu, Dida Gania Subari. Lobita Yale Sitolo Yedra, Tatangua Kunasan Nakunika, Mobia Yilanga, said the man Pulo de Kama, Bluejong Yirigo, Lauyara Pilu, Yiri Minta Layagani, Bluejong the Joma Shide, Shuari, Leamiri, Jinimipu Jampikebare, Ema Zagadi Dahale Bawingebare, Tatangua Kunasit, Kunasanitima, Yiri Sawin Labi, Tanguia Kunasat Ogunimaro, Lunita Womachina Nolu, Nine Yeko, Adidi Bianchi Gara, Pipare. Yamatakri, Lea Kunasa Ligunima, Bluejone, Songsin Dwaji, Dinia Yama, Pounor Lito that Uga, Tulo de Lujage Ama, Lansi du Minjiga, Piatusu digate up to Delu, Suvare, Lore Jagere Niama, Delu, Piawegule, Deja, Deja, Pialu, Meva Dine, Deca Pia de Vijay, Poundari, Lorda Tommy, Ombilu Ohi Jujojalu, Detam Bialule, ခေါ်ကြပြန်ပါသေးတယ်အချိန်ကာလကြာတော့တက်ထောင်ကနေတာကောင်ဖြစ်လာတယ်လို့ရှေးလူကြီးစကားအမွေကြားခဲ့ရပါတယ်ခင်ဗျာကျွန်တော်တို့တာကောင်မွေတော်စုကိုရောက်တဲ့ခါကျတော့တော်တော်လေးကိုရှေးစံနေလက်ရည်အများကြီးတွေးခဲ့ရသေးတယ်တော်တော်လေးကိုကျင်သက်ရှုမောစရာကောင်းနေဟာပေါ့နော်ဆိုတော့မဖြစ်မနေခီးသွားတယ်အကုန်လုံးလာနေတဲ့နေရာလို့ကျွန်တော်တို့ပြင်ချင်ပါတယ် ဒီစီရီမှာအလောင်းစီသူမင်းကြီးဟာစိန်ဗရမြားကြောက်မြင့်ရင်နာတွေအပြင်မြတ်စွာဘုရားရဲ့တရိယတတ်တော်တွေကိုထည့်သွင်းပူဇော်ခဲ့ရလို့လည်းဖတ်မှတ်ရပြန်ပါသေးတယ်။အလောင်းစီသူမင်းကြီးနောက်ပိုင်းမှာစောပွားတွေဆရာတော်ကြီးတွေနဲ့ဒေသခံတွေအသီးသီးပြုပြင်တိုးချဲ့မှုတွေလုပ်ခဲ့သေးတာကြောင့် တာကောင်မွေတော်မှာလေးကျွန်းသူတွေကိုလည်းဖော်ကျူးထားတာကိုအခုလိုတွေ့မြင်ရပါတယ်။ဇေဒီအစုစုကိုထိမ့်သိမ့်ပြုပြင်မှုတွေပြုလုပ်ထားတာကိုလည်းခန်းစားတွေ့မြင်ရပါတယ်။တောက်ခတ်ထားတဲ့ရှေးခေါင်းလောင်းကြီးတွေကိုလည်းလေးလာနိုင်ဦးမှာဖြစ်ပါတယ်။ဝင်ပေါက်မှုအူတောင်ဘက်မှာခြေပိတ်တာချင်း6ဝ40ရှိတဲ့ခေါင်းလောင်းကြီးကိုတထောင်300ကိုကုနှစ်မှာသုံးလုပ်ခဲ့တာဖြစ်ပါတယ်။မြောက်ဘက်ခေါင်းလ
တာကမွေရောဟာဘေးဒဏ်ကြီးအမျိုးမျိုးကိုလည်းကြံကြံခံခဲ့ပါတယ်။တထောင်၉၃၉ခုနှစ်တုန်းကတော်မီလောင်ရာနေဖျားတိကူးစက်မှုဖြစ်ခဲ့တယ်လို့ဆိုပါတယ်။အဲဒီနောက်ဆက်တနှစ်ခန့်ပြုပြင်သူမရှိနေခဲ့ရတာနေမြို့ဟောင်းကျောင်းဆရာတော်ဥပဒေမှာကဥဆောင်ပြုပြင်နေစေကာလတထောင်၉၅၀ခုနှစ်မှာနိုင်ငံရေးမငြိမ်မသက်ဖြစ်ပြန်တော့ဆက်ပြီးမပြေနိုင်တော့ဘဲနောက်ထပ်၂၉နှစ်ခန့်တေချာမပြုပြ
ဖျားကြီးကိုဖျားစင်တုမျက်နာတော်တွေကိုဖျက်စီးထွင်းဖောက်ခံခဲ့ရပြန်ပါတယ်။ဒါကမူရမှာမဖြစ်မနေဝင်ဖူးကြတာတော့အလောင်းစီသူမင်းကြီးတီထားတဲ့ဖျားကြီးပါပဲ။
ကျွန်တော်ကတော့တာကောင်မွေတော်ကိုလဲပက်လိလာရတာအတော်လေးသဘောကျမိပါတယ်။လှီစင်းနဲ့လူမှုဘဝကိုလိလာရတာလည်းသဘောကျသလိုကျုံမျောတွေဘဝခရမ်းကျင်ဒီဆိုင်တောင်သူတွေရဲ့နေစဉ်ဘဝတွေမြင်တွေ့လိလာရတာလည်းအတော်သဘောကျပါတယ်။ဖျားသမိုင်းနဲ့ဇီရီတွေရဲ့ဟန်ပန်တွေကိုလိလာရတာလည်းအတော်အားရမိတာမို့ဒီခီးစဉ်မျိုးနောက်ထပ်များများကြုံပါစေလို့တောင်မှဆုတောင်းမိပါတယ်။ အခုလိုခီးသွားဗီဒီယိုတွေကိုကျွန်တော်ရဲ့ page လေးမှာအမြင်မပြည့်ကြည့်ထားတဲ့မို့အတွက် follow လုပ်ထားဖို့လည်းမမေ့ပါနဲ့ခင်ဗျာ။ဟုတ်ကဲ့ကျွန်တော်တီဟာ the traveler ပါ။